ကျွန်တော်ကမ္ဘာပေါ်မှာအောင်မြင်နေတဲ့သူတွေကိုရောမြန်မာနိုင်ငံမှာအောင်မြင်နေတဲ့သူတွေရောကိုကျွန်တော်လေ့လာကြည့်တယ်။အဲ့တော့သူတို့ဘာကြောင့်မလို့အောင်မြင်နေကြတာလဲ။သူတို့ဘာကြောင့်မလို့ဒီနေရာကိုရောက်နေကြတာလဲ။ကျွန်တော်တောက်လျှောက်လေ့လာကြည့်တယ်။ပြောမယ်ဆိုလို့ရှိရင်အောင်မြင်နေတဲ့သူတွေစီမှာလည်းတရက်ကို24နာရီပဲရှိတယ်။နော်။အဲ့တော့ကျွန်တော်တို့မှာလည်းတရက်ကို24နာရီရှိတယ်။အဲ့လိုပဲတော့သူတို့မှာစဉ်စားတွေးခေါ်နိုင်တဲ့အုံနောက်တည်းရှိတယ်ကျွန်တော်တို့မှာဆိုလို့ရှိရင်လည်းစဉ်းစားတွေးခေါ်နိုင်တဲ့အုံနောက်ရှိတာပဲเนาะနောက်ပြီးတော့မှသူတို့မှာလုံနိုင်ကြီးတွေရှိသလိုကျွန်တော်တို့မှာလည်းလုံနိုင်ကြီးတွေရှိတာပဲဟုတ်လားသူတို့ဘာကြောင့်အောင်မြင်နေကြတာလဲသူတို့ဘာကြောင့်မလို့ဒီလောက်ထိအောင်ဟလာဟိုဒီနေရာကိုရောက်နေကြတာလဲကျွန်တော်လေ့လာကြည့်တဲ့အခါမှာအကြောင်းချက်အပေါင်းများစွာတွေကမှတစ်ခုကိုကျွန်တော်သွားပြီးတော့မှတွေ့တယ်အဲ့ဒီတစ်ခုကအရန်ကိုအရေးကြီးတဲ့တော့အခုဒီဗီဒီယိုကြည့်နေတဲ့လူငယ်တွေမိတ်ဆွေတွေကိုကျွန်တော်ကမျှဝေရတာပါအဲ့တော့အဲ့ဒီအကြောင်းအချက်တစ်ချက်ကပါလို့ဆိုတော့သူတို့ကသူတို့ရဲ့အချိန်တွေကိုမှန်ကန်တဲ့နေရာမှာအတုံးချလို့အောင်မြင်နေကြတာပါ။အဲ့တော့ကျွန်တော်တို့အောင်မြင်မှုကိုဟဲ့အဓိပ္ပာယ်ဖွင့်ဆိုမယ်ဆိုလို့ရှိရင်လားအိမ်ကြီးကြီးပိုင်တာကားတံမိုးကြီးတဲ့ကားကြီးတွေပိုင်တာနာမည်ကြီးကြီးတာဒါကိုကျွန်တော်တို့မြင်ကောင်းမြင်ပါလိမ့်မယ်။တကယ်တမ်းပြောရရင်တော့အောင်မြင်မှုဆိုတာက the best version of yourself နော်ကိုယ့်ရဲ့အကောင်းဆုံး version ကိုတည်ဆောက်နိုင်ခြင်းဒီပါလဲဆိုတော့အောင်မြင်မှုပဲနော်အဲ့တော့ကျွန်တော်ကကိုယ့်ရဲ့အကောင်းဆုံး version ကိုတည်ဆောက်နိုင်ဖို့ဆိုလို့ရှိရင်ခုနပြောတဲ့အချက်တစ်ချက်ကိုပဲလုပ်ပါအဲ့ဒါပါလဲဆိုတော့ကိုယ့်ရဲ့အချိန်တွေကိုမှန်ကန်တဲ့နေရာမှာအသုံးချပါမှားယွင်းနေတဲ့နေရာတွေမှာတွားပြီးတော့မှအသုံးမချပါနဲ့ဥမာ Bill Gates ဆိုလို့ရှိရင်သူ့ရဲ့အချိန်တွေဘယ်နေရာတွေမှာအသုံးချလဲသူစာအုပ်တွေဖတ်တယ်လေ့လာသင်ယူမှုတွေတောက်လျှောက်လုပ်တယ်အဲ့တော့ Warren Buffett ပြောတဲ့စကားလိုပဲ The more you learn the more you earnနော်အဲ့တော့မင်းပို့ပြီးတော့မှလေးလာလေးလေးမင်းပို့ပြီးတော့မှရှာဖွေနိုင်နေလေသူတို့ရဲ့အချိန်တွေကိုသူတို့ဘယ်နေရာမှာသုံးကြလဲဆိုတော့လေးလာတင်ယူမှုတွေလုပ်တဲ့နေရာမှာသုံးနေစာအုပ်တွေပတ်တယ်အဲ့တော့အခုဒီဗီဒီယိုကြည့်နေတဲ့လူငယ်တွေမိတ်ဆွေတွေလည်းကျွန်တော်တို့စဉ်းစားရမှာတည့်ရက်တည့်ရက်မှာကိုဘယ်နေရာတွေမှာကိုယ့်ရဲ့အချိန်တွေကိုသုံးပြနေရလဲဥပမာကျွန်တော်တို့က0ဒေါ်လာ value လို့ခေါ်တဲ့တန်ဖိုးမရှိတဲ့နေရာတွေမှာကျွန်တော်တို့ရဲ့အချိန်တွေကိုသုံးပြနေသလားဒါမှမဟုတ် high dollar valueတန်ဖိုးရှိတဲ့နေရာတွေမှာကျွန်တော်တို့ရဲ့အချိန်တွေကိုသုံးပြနေသလား lifetime value တဘောဟာလုံးအထွတ်တန်ဖိုးရှိမဲ့နေရာတွေမှာကျွန်တော်တို့ရဲ့အချိန်တွေကိုသုံးပြနေသလားဆိုတော့ကျွန်တော်တို့သုံးသပ်ဖို့လိုတယ်အဲ့တော့တေချာတစ်ခုကတော့ကျွန်တော်တို့ကကိုယ့်ရဲ့အချိန်တွေကို0ဒေါ်လာ value လို့ခေါ်တဲ့တန်ဖိုးမရှိတဲ့နေရာတွေမှာတောက်လျှောက်သုံးဆွဲနေမယ်ဆိုလို့ရှိရင်တော့တေချာတဲ့အောင်မြင်ဖို့အတွက်ခဲရင်ပါလိမ့်မယ်အဲ့တော့ကျွန်တော်တို့ကကိုယ့်ဘဝမှာအောင်မြင်နေတယ်ဆိုလို့ရှိရင် the best version ကိုတိစောက်ချင်တယ်ဆိုလို့ရှိရင်တော့ဘာလုပ်ရမလဲဆိုတော့ high dollar value လို့ခေါ်တဲ့တန်ဖိုးရှိတဲ့နေရာတွေမှာကိုယ့်ရဲ့အခြေအနေကိုတုံ့ဆွဲပါ lifetime value လို့ခေါ်တဲ့တဘဝလုံးအတွက်တန်ဖိုးရှိမဲ့နေရာတွေမှာကျွန်တော်တို့ရဲ့အခြေအနေကိုတုံ့ဆွဲပါအဲ့ဒါဆိုလို့ရှိရင်တော့ကိုယ်ဒီအောင်မြင်တဲ့သူတွေမှာပါဝင်လာပါလိမ့်မယ်အောင်မြင်တဲ့သူတွေရောဖြစ်လာပါလိမ့်မယ်ဒီဗီဒီယိုဆုံးဖြတ်ကြည့်ပြီးတော့လည်းကျေးဇူးအများကြီးတင်ပါတယ်ဒီဗီဒီယိုထဲကနေပြီးတော့မှအခုခုရသွားမယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့ဒီဗီဒီယိုဆုံးဖြတ်ကြည့်ပြီးတော့လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ကိုညံလဲအောင်မှာမင်္ဂလာရှိသောနေ့ဖြစ်ပါစေ And now